အားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေများထဲမှာနမိတ်ကိုယုံကြည်သူများရှိပါသလားအခုတင်ပြမယ့်အကြောင်းအရာကတော့လူသိနေတဲ့ရှေးမြန်မာတွေရဲ့ရိုးရနမိတ်လေးအကြောင်းပဲဖြစ်ပါတယ်အရင်တည်းကဖားခုံဝင်မှုငွေရအံ့အရင်တည်းပဒုံးဝင်မှုဧည့်သည်လာအံ့အရင်တည်းဓာခုတ်ကောင်ဝင်မှုပေးကမ်းမဲ့ဧည့်သည်လာအံ့အလံတင်ရမှုရီမန်းချက်အောင်မြင်အံ့တင်လိုက်သည့်အလံပြန်လျှော့ကြမှုဘေးတွေးအံ့ခွေးလက်ဆောင်ရမှုအိမ်တွင်ခွေးလာနေမှုမိတ်ဆွေကောင်းရအံ့ခွေးမဲလာမှုအောက်စာပေးမည်မိတ်ဆွေရအံ့ခွေးဝါလာမှုပျော်စွင်စေမည်မိတ်ဆွေရအံ့ခွေးဖြူလာနေမှုချစ်ခင်ပွဲမိတ်ဆွေရအံ့ခရီးသွားစဉ်နွားနှင့်တိုးမှုအလုပ်ကိစ္စအဆင်ပြေအံ့အင်းကြီးပြောင်းပြောင်းဝုန်းမိမှုမထင်မှတ်ပဲငွေအမြောက်များရအံ့အိမ်တွင်ကြောင်မဲလာနေမှုမိတ်ဆွေတစ္ဆာဖောက်အံ့ကြောင်ဖြူလာနေမှုအသက်ပေကြုံအံ့ကြောင်ဝါလာနေမှုကံဆိုးပြီးမှကံကောင်းလာအံ့အိမ်ထဲလက်ပြဝင်မှုတည်င်းကောင်းကြားအံ့မောင်းထုတ်လင်းနမိတ်ပြဲအံ့တက်လင်းကံဆိုးအံ့နားရမှုတစုံတယောက်တင့်အကြောင်းပြောနေအံ့ဘယ်ဖက်နားရမှုအကောင်းပြောအံ့ညာဖက်နားရမှုအဆိုးပြောအံ့မြည်သူပြောနေကြောင်းမှန်အောင်မှန်းနိုင်ရင်အရာပြောက်သည်မြည်သည့်နေရာမွေတွဲတွဲကံကောင်းအံ့တက်မိလင်းထိုနမိတ်ပြဲအံ့ရှေးမှကံလန့်ဖြတ်သွားမှုတင်လက်တလောလုံးကြီးကိစ္စအမားဖြစ်အံ့ကြံ့ကြအံ့ပင်းကူအိမ်တွင်တင့်နာမဲ့တလောလုံးပေါ်နေမှုအလောက်ကန်အစဉ်ပြေအံ့အိမ်ထဲငှက်ဝင်လာမှုငွေဝင်အံ့အိမ်ထဲငှက်တိုက်လာဆွဲမှုချမ်းသာအံ့ကလေးမွေးမီနေ့တတ်တန့်ထွက်မှုထိုကလေးအောင်မြင်သူဖြစ်အံ့မင်္ဂလာဆောင်သည့်နေ့တတ်တန့်ထွက်မှုထိုအိမ်တော်သာယာအံ့တတ်တန့်နှစ်ထပ်ထွက်လင်အလွန်အလွန်ကံကောင်းအံ့ဘယ်လက်ရမှုငွေဝင်အံ့ညာလက်ရမှုငွေထွက်အံ့လာပြည့်နေ့ငွေဝင်မှုဥစ္စာတိုးအံ့ထမင်းစားစဉ်တစုံတယောက်ကငွေလာပေးမှုငွေအမြောက်အများထပ်ဝင်အံ့နမိတ်ကိုစိတ်ဝင်စားတဲ့မိတ်ဆွေများအတွက်လူသိနေတဲ့နမိတ်လေးများအကြောင်းကိုဗဟုသုတဖြင့်တင်ဆက်ပေးလိုက်တာပါနားဆင်ပေးတဲ့မိတ်ဆွေများအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်အားလုံးကောင်းသောနမိတ်များကြုံတွေ့နိုင်ကြပါစေ